ကလေးတွေကိုတာဝန်ယူတတ်အောင်ဘလို့သင်ပေးမလဲဒီဘက်ကမှာမိဘတိုင်းနေပါမင်းနေကြတဲ့မိကုံးပါငါကလေးကသူ့တာဝန်ကိုသူမယူဘူးဘာလို့ရမလဲစာချက်ဖို့ရှောင်တာအလုပ်တွေကိုရွှေ့ဆိုင်တာအကြောင်းပြချက်အမြဲထုတ်တာသူတို့အကျင့်ဖြစ်နေပြီဒီဗီဒီယိုမှာကျွန်တော်တို့နားလည်ကြရမှာက1ကလေးတွေဘာကြောင့်တာဝန်မယူတတ်တာလဲ2သူတို့ကိုဘလို့သင်ပေးမလဲအရင်ဆုံးပြဿနာကိုနားလေပါ over parenting သူတို့အတွက်အရာရာလုပ်ပေးတာတင်ကိုယ်တိုင်ကလေးအတွက်ကြောပွေးတွေထုတ်တာဖနက်စီးပေးတာအိမ်စာကူရေးပေးတာဒီလိုတွေလုပ်နေမယ်ဆိုရင်တော့ကလေးကဘလို့စဉ်းစားရမလဲဘလို့လုပ်ရမလဲဆိုတာမသိယူဘူးအချိန်ချင်းသတိပေးတာမြင်မြန်လှုပ်မှတ်ထားဆိုပြီးအချိန်တိုင်းပြောနေမယ်ဆိုရင်ကလေးရဲ့သဘာဝတာဝန်ယူမှုစွမ်းရည်တွေပျောက်သွားတယ်ကြောက်အောင်လုပ်ပြီးအလုပ်ခိုင်းတာမလုပ်ရင်တီဝီပိတ်မယ်ဆိုရင်ကလေးကကြောက်လို့တင်ယူမယ်နားလေသဘောပေါက်လို့မဟုတ်ဘူးအခုအဖြေတွေကိုကြည့်အောင်တာဝန်ပေးပါကလေးရဲ့အသက်အရွယ်နဲ့ကြိုက်တဲ့အသေးစားတာဝန်တွေဥပမာကိုစားပြီးသားပကံကိုယ်တိုင်သိမ်းခိုင်းတာမျိုးကိုစော့ထားတဲ့ကစားစရာတွေကိုယ်တိုင်ပြန်သိမ်းခိုင်းတာမျိုးအရာခင်းခိုင်းတာမျိုးဒါတွေကိုရှင်းလင်းတဲ့ညွှန်ကြားချက်စကားလုံးနဲ့ခိုင်းပါအဲ့လိုအချိန်မှာသွားမကူညီလိုက်ပါနဲ့တဘာဝအကျိုးဆက်တွေကိုခံစားခွင့်ပေးပါကလေးကစာအုပ်မယူလာရင်ကျောင်းမှာဆရာကစုခံရမယ်တင်းနေနဲ့ကဲတင်မှုမပြေးပါနဲ့အကျိုးဆက်ကနေတင်ယူမှာပါအကျိုးဆက်မကြုံရင်တိုးတက်မှုမရှိဘူးနေ့စဉ်လှုပ်စဉ်ဇာတ်တွေကိုလုပ်ပါကလေးကိုယ်တိုင်ရေးခိုင်းပါမနေ့အိယာထကျောင်းသွားတာအိမ်စာလုပ်တာကစားတာနေတိုင်းသူ့ဘာသာအမှတ်ချခိုင်းပါဒါမှဒါငါတာဝန်ဆိုတဲ့ခံစားချက်ကိုရမယ်တာဝန်ခွဲဝေမှုစနစ်ထားပါအိမ်မှုကိစ္စတွေကိုခွဲပါဥပမာရေဖြည့်တာအပင်စိုက်တာတကားပိတ်တာမျိုးအစာကလေးကနေဘသူဘာလို့မလဲကိုဆုံးဖြတ်ပါဒါကိုရွေးချယ်စရာမဟုတ်ဘဲနဲ့စီးမြင်တစ်ခုအနေနဲ့သတ်မှတ်ပါရလက်ထက်ကြိုးစားမှုကိုချီးကျူးပါကလေးကမတော်တဆဖန်ခွဲကြကွဲသွားတယ်ဆိုရင်တော့ကြိုးစားတာကိုချီးကျူးပါမင်းကိုယ်တိုင်လုပ်ဖို့ကြိုးစားတာရန်ကောင်းတယ်ဆိုတဲ့စကားကိုပြောပါဒါဆိုရင်ကလေးကသူ့ဘာသာစတင်လုပ်ရဲလာမယ်မလုပ်ရဲလို့အဖေလုပ်ပေးပါအမေလုပ်ပေးပါလို့ပြောလာရင်လေဒါလုပ်နိုင်ပါတယ်အဖေယုံနေလုပ်ကြည့်တော့ဆိုတဲ့စကားမျိုးနဲ့ချိုချိုသားသားပြောပြလိုက်ပါမိဘတွေအတွက်အရေးကြီးတဲ့စိတ်ထားပြောင်းလဲမှုမိဘတွေရဲ့ဖို့တော့တကူတည်ထားရမှာကတာဝန်ပေးတာကအပြစ်ပေးတာမဟုတ်ဘူးသူတို့ကိုယ်တိုင်စဉ်းစားဖို့လုပ်ဖို့သင်ယူဖို့အခွင့်အရေးပေးတာပါကလေးကဘဝဆုံးဖြတ်ချက်တွေကိုမြန်မြန်ချမှတ်တတ်လေရင့်ကျက်ပြီးတာဝန်ယူတတ်လေပါပဲဒီနေ့သူကိုယ်တိုင်ရေဖြစ်တဲ့အောင်သင်ရင်မနေ့ပြန်သူ့ရဲ့ရည်မှန်းချက်တွေကိုလည်းကိုယ်တိုင်ချမှတ်တတ်လာမယ်ဒီအချက်တွေကအဓိပ္ပာယ်ရှိနေရဆိုရင်ဒီနေ့ပဲကလေးကိုတာဝန်တစ်ခုပေးပြီးသူ့ကိုယုံကြည်ကြောင်းပြပါဘရန်ဒီဆိုတာကကလေးကိုအထောက်ပံ့မလို့ပဲရက်တည်နိုင်တဲ့သူဖြစ်အောင်ပြုစုပြောထောင်တာပါဒါကိုဒီနေ့ကစပြီးစလုပ်လို့ရပါပြီ